အားလုံးပဲမိလာပါခင်ဗျာကျွန်တော်ရဲ့ဇာလံပုံမြင်အောင်ခြင်းဆိုတဲ့ channel ရဲ့ပရိသတ်ကြီးအားလုံးကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမှာတော့တစီတရေကိုမြင်ဖူးခြင်းတဲ့သူတွေအတွက်ဖြစ်ပါတယ်ခင်ဗျာတကယ်လို့တစီတရေကိုမြင်ဖူးခြင်းတော့လိုအပ်မဲ့အချက်20ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ပရိသတ်ကြီးလည်းတစီတရေဇာလံလေးတွေကိုကြိုက်နေတတ်တယ်ဆိုတော့တကယ်လို့မြင်တစီတရေကိုမြင်ဖူးခြင်းတဲ့ဆိုရင်တော့ကျွန်တော်အခုပြောပြမယ့်အချက်လေးတွေကိုတော့လိုက်လံလှုပ်ဆောင်ပြီးတရေတစီတွေကိုမြင်တွေ့နိုင်ပါတယ်ခင်ဗျာတကယ်လို့မြင်ကြောက်တယ်ဆိုရင်တော့လိုက်မလုပ်ကြည့်ဖို့မြစ်တာရက်ခဲမရစေတကယ်လို့မြင်မကြောက်တယ်ဘူးဆိုရင်တော့လိုက်လုပ်ကြည့်ပြီးစမ်းသပ်နိုင်ပါလေဗျာတကယ်တရေတွေ့ရင်မတွေ့ရတော့ကျွန်တော်လည်းတေချာတော့မသိပါဘူးခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်ရဲ့ဇလန်းလေးကိုစလိုက်အောင်ခင်ဗျာကျွန်တော်နာမည်အကာလို့ခေါ်ပါတယ်နံပါတ်1ချက်ကတော့ ठी ပဲဖြစ်ပါတယ် ठी ကိုဘယ်လိုသုံးပြရမလဲဆိုတော့အင်းရှိကအမိုးကတကူအောင်မှ ठी ကိုဖွင့်ပြီးတော့မတ်တက်ရက်ပြီးတော့နေပါပြီးတော့လေညာနဲ့တကောင်ရင်ချင်းမှာခုနရက်တဲ့နေရာနဲ့နေခဲ့တဲ့နေရာတကူမှာ ठी ဖွင့်ပြီးတော့မတ်တက်ထက်ရက်ပါတစီတရားတော့တင့်ကိုလူတည်တရားလို့တွင်ပြီးတော့အလိုလိုပဲတင့်စီကိုရောက်လာကြပါလိမ့်မယ်တဲ့ဟုတ်ကဲ့ဒါလေးကတော့ဖြစ်နိုင်ဖြစ်နိုင်ကောင်းကိုစမ်းသပ်ကြည့်ကြပါခင်ဗျာနောက်တစ်ခုကတော့အမွေးတိုင်ပဲဖြစ်ပါတယ်အမွေးတိုင်ကတော့တစီတရေတွေခေါ်တဲ့နေရာမှာတော့အမြဲလိုလိုပဲပါဝင်တက်ကြပါတယ်ဒီနည်းလေးအားလေးကတော့တကယ်ပဲအသုံးဝင်နိုင်လားမသုံးဝင်နိုင်ဘူးလားဆိုတော့ကောင်းကိုစဉ်းစားကြပါခင်ဗျာတရေချောက်တယ်လို့နမယ်ကြီးရဲ့နေရာဒီမှာညနဲ့တကောင်သွားပြီးတော့အမွေးတိုင်ကိုသွားထုံးရပါမယ်ရှာမန်ကတော့တစီတရေတွေကအမွေးတိုင်ငွေကိုစားသုံးကြတယ်လို့ပြောပါတယ်အလုံးပိတ်ခန်းတစ်ခုထဲမှာတော့မထွန်းသင့်ပါဘူးဘာလို့လဲဆိုတော့တရေမချောက်ပဲအသက်ရှူကျက်ပြီးတော့အန္တရာယ်ရှိနိုင်လို့ဖြစ်ပါတယ်နောက်တစ်ခုကတော့ဂျလန်ခွန်းဆိုတဲ့ကစားရည်တစ်မျိုးပါဒီကင်းဟာနိုင်ငံကတပီရှူဝဲဒီမှာဝိညာဉ်ခေါ်တဲ့ကစားရည်ဖြစ်အောင်မြင်စွာနဲ့တက်တည်ပြထားတာဖြစ်ပါတယ်ဂျလန်ခွန်းဆိုတဲ့အယုတ်တွေကိုသစိဝင်မှုတဲ့အခါမှာတော့အယုတ်ကလေးကလာပြီးတော့ယုတ်တရက်ကိုလှုပ်ရှားလာတာဖြစ်ပါတယ်ဒါတော့နိုင်ငံတကာမှာနာမည်ကြီးနေတဲ့ကင်ကစားနည်းတစ်ခုပဲဖြစ်ပါတယ်ခင်ဗျဒီကင်းရဲ့အတန်ထွက်နာမည်ကိုကျွန်တော်မှားယွင်းတာတမီလေတောင်းပန်ပါတယ်ခင်ဗျနောက်ထပ်တစ်ချက်ကတော့ပိတ်ဖြူစာပဲဖြစ်ပါတယ်ပိတ်ဖြူကတော့လူတွေဒီမှာလွှမ်းတဲ့စာဖြစ်တာကြောင့်တင်ရတော့ပိတ်ဖြူစာကိုဝတ်ထားမယ်ဆိုရင်တစီတဲတွေကတော့တင်ကိုသူတို့ရဲ့မိတ်ဆွေတစီတဲဖြစ်သတ်မှတ်လိုက်ပါမယ်တကယ်လို့တင်ရတာညာဖက်ကြီးကိုပပြူဝထားမယ်ဆိုရင်တော့တင့်အနေနဲ့ဝိညာဉ်တွေကိုမြင်လာရပါလိမ့်မယ်တင်ဝင်ထားတဲ့ပိတ်ဖြူကတော့လူသေးရဲ့လောင်းကိုလွှားထားတဲ့ပိတ်ဖြူဖြစ်ရမှာဖြစ်ပြီးတော့အဲ့ဒါကိုလည်းခါမှပတ်ထားတာမဖြစ်ဖြစ်ဒါမှမဟုတ်ခေါင်းမှအုပ်ထားတာမျိုးပဲဖြစ်ဖြစ်ဝစ်စင်နိုင်ပါလေနောက်တစ်ချက်ကတော့အစိမ်းရောင်ကိုဝစ်စင်ရမှာပါအစိမ်းရောင်အင်ဂျီကတော့တောင်ကျွန်းပြည်မှာရဲ့တော်ဝင်အင်ဂျီပဲဖြစ်ပါတယ်သူကတော့မကောင်းဆိုးဝါးတွေကြမှာနမယ်လဲကြည့်ပြီးတော့လေးစားခံရတဲ့ဘယင်မတပါလေးဖြစ်ပါတယ်တကယ်လို့တစီတရေချောက်တဲ့နေရာမှာဒါတင်ရတော့အစိမ်းရောင်အင်ဂျီကိုဝတ်သွားမယ်ဆိုရင်တော့တစီတရေတင်းနောက်ကနေအလိုလိုလိုက်ပါလာလိုက်မယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့ဘယင်မကိုတင်ရတော့လှောင်ပြောင်ထားတဲ့အတွက်ဒေါသတွေထွက်ပြီးတည်ုံရန်သူဖြစ်ယူဆပြီးတော့အန္တရာယ်ပြုကျင်လို့ဖြစ်ပါတယ်ဒါလေးကတော့နည်းနည်းတော့အန္တရာယ်များပါတယ်ဟုတ်လားမဟုတ်လားတော့ကျွန်တော်လည်းတေချာတာမသိပါဘူးခင်ဗျာ။နံပါတ်6ချက်ကတော့တချင်းတံပဲဖြစ်ပါလေ။လူတော်များများကတော့တချင်းကိုသဘောကျပြီမယ်။တစီရွတ်ကတော့စုညံတံတစ်ခုလိုပါပဲ။တင်ညာကုန်ဒါမှမဟုတ်အိမ်ကိုကြီးတစ်လုံးထဲမှာတော့ညဘက်ကြီးတချင်းသွားဆိုတာကတော့အဆောင်မျိုးအနောက်ရှက်ဖြစ်စီပါလေ။အထူးသဖြင့်စုညံတဲ့ဂီတတံလွှင့်ပြန်သွားတဲ့ခါမှာတော့ပုံဝင်ခြင်းကိုအနောက်ရှက်ဖြစ်သွားစီပါလေ။အဲ့ဒါဆိုရင်တော့အဲ့ဒီနေရာကအဆောင်နေရာတင့်ရှိကိုရောက်လာပြီးတော့လာပြီးနှုတ်ဆက်ပါလိမ့်မယ်။ဒါလေးကတော့ကျွန်တော်တို့လူသောများများတရေကြောက်ရင်တော့ကြောက်တဲ့စိတ်ကိုဖုံးလွှမ်းအောင်တချင်းကြယ်ကိုအော်ဆိုတတ်ပါလေ။ဒါကတော့တရေတွေကတချင်းတန်ကိုမကြောက်တာတချင်းတန်ကိုမကြိုက်တာကြောင့်တချင်းဆိုပြီးတရေတွေထွက်ပြီးတော့လောက်တာလား။ဒါမှမဟုတ်ကြောက်စိတ်ကိုဖုံးအောင်ဒီတိုင်းပဲဆိုတာလားဆိုတော့သိချာတာမသိပါဘူးခင်ဗျ။နောက်တစ်ချက်ကတော့လေချုံကြီးမဲ့ဖြစ်ပါလေ။လေချုံနယ်ဆိုတာလေတချင်းတန်လိုပါပဲ
စုံညံမှုကိုဖြစ်စီပါတယ်။တရေတွေကတော့စွစူးညံ့ညံ့တဘာဝကိုတဘောမကြကြပါဘူး။အဲဒီအတွက်လေချုံတဲ့ကြဲကြဲလောင်ဟာသူတို့တွေအတွက်အနောက်ရှည်ဖြစ်စီပါတယ်။နံပါတ်၈ချက်ကတော့ကြီးကန်းတားခင်ဖြစ်ပါတယ်။ဒီနည်းလမ်းကတော့လောင်းလို့အောင်ရတဲ့နည်းလမ်းတစ်ခုလို့ဖော်ပြထားပါတယ်။ပုံမှန်အားဖြင့်တော့တစိခေါ်တဲ့လူတွေကညလိုက်အောင်တော်ရဲသွားပြီးကြီးကန်းတားကိုမိခင်ကြပါတယ်။ကြီးကန်းခင်ကထွက်လာတဲ့အနံကတော့တစိတွေကိုတွေးဆောင်ပြားရောက်ပြီးဖိတ်ခေါ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့တွေဟာအဒီနံကိုသဘောကျကျလို့ပါတယ်။နံပါတ်၉ချက်ကတော့ပီလောပီနံပင်မှာဖြစ်ပါတယ်။တိတ်တကြီးပီလောပီနံပင်ကြီးလှုပ်နေတော့ဆင်းလာတဲ့ကောင်တွေကိုလူတော်များများတွေ့ဘူးကြမယ်လို့ထင်ပါတယ်။ဆင်းလာတဲ့ကောင်တွေကတော့အမေရောင်တရဝါလေးဖြစ်ပြီးဂျပန်ခေါ်ဆိုသောမူတိုဆက်လီဘတ်ဆိုတဲ့တရဝါလေးပဲဖြစ်ပါတယ်ခင်ဗျ။အဲဒီတရဝါလေးကတော့တစ်ပင်ရဲ့ခြားတစ်ဖက်မှာတကိုင်းလူတွေလဲကိုနေရတွေ့ရတယ်လို့ပြောကြပါတယ်။တကယ်လို့တင့်ရဲ့ဘီနာမှာမကြီးပင်လိုမျိုးအပင်ကြီးတွေရှင်လဲအသည့်တရဝါကြီးနဲ့သူ့ဆုံမှုတွေနေရာကောင်းတစ်ခုပဲဖြစ်ပါတယ်။နံပါတ်၁၀ကတော့ပစ္စာလို့ခေါ်ပါတယ်။တစီအတွက်ကတော့ပစ္စာပေးခြင်းဟာယောဂတစ်ခုလိုပဲဖြစ်ပါတယ်။ရက်ွက်တွေထဲမှာကြီးရွာတွေထဲမှာလည်းပစ္စာဖြစ်တဲ့ခေါ်စာဖြစ်တဲ့ဆိုတာပိတ်သက်ကြီးကြားဖို့မယ်ထင်ပါတယ်။ဒီနည်းလမ်းကတော့တကယ်ဖြစ်နိုင်ကြီးရှိတယ်လို့အနေငယ်တော့ယူဆရပါတယ်ခင်ဗျဘာလို့လဲဆိုတော့ကျွန်တော်တို့ဘိုးဘွားပြည်ပြင်ရဒီလိုပစ္စာပြခြင်းကိုအမြဲမပြတ်အကျင့်သုံးလာကြလို့ပဲဖြစ်ပါတယ်နံပါတ်၁၁ကတော့ကနဲနဲ့ရေပဲဖြစ်ပါတယ်ဘလို့လောက်ကမလဲဆိုတော့ကနဲတကောင်ကိုရေပုံးထဲကိုထည့်အချွေစိတ်နံငယ်ကိုလည်းပုံးထဲကိုထည့်ထားလိုက်ပါဒါဆိုရင်တော့တူယူလို့ခေါ်တဲ့တကူတရားအချွေစိတ်တွေစီကိုရောက်ရှိလာပါလိမ့်မယ်သူကတော့ကနဲတွေကိုသဘောကျတဲ့သူတယောက်လေဖြစ်တယ်လို့ပေါ်ပြထားပါတယ်။ဒီနည်းလမ်းကတော့နည်းနည်းတော့ပေါ်ကြောင်ကြောင်နိုင်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျ။နံပါတ်၁၂ကတော့သံကောင်းပြင်းရဲ့မှန်ပဲဖြစ်ပါတယ်။မှန်ဆိုတာကတော့တစီလောကနဲ့လူလောကရဲ့ကြားအရာတစ်ခုဖြစ်ပါတယ်။တခါလေမှာတစီတရားတော့မှန်တွေထဲမှာပိတ်မိနေတဲ့ကြပါတယ်။တကယ်လို့ညသံကောင်းရင်ချင်းမှန်ရှိမှာအဝတ်လဲမယ်ဆိုရင်တော့မှန်ထဲမှာပိတ်မိနေတဲ့တစီတွေနဲ့ဆုံနိုင်ခြင်းရှိပါလေခင်ဗျနံပါတ်73ချက်ကတော့ချက်တော့ကြားကနေငုံကြည့်ခြင်းပဲဖြစ်ပါတယ်တင်းရတော့တရေကိုမြင်ခြင်းခါကိုင်းပြီးတော့ချက်တော့ကြားမှတဆင်ငုံကြည့်မယ်ဆိုရင်တဆင်တရေကိုမြင်ရနိုင်ပါလေခင်ဗျတကယ်လို့မြင်ရခဲ့တယ်ဆိုရင်တော့ချက်ချင်းခါကိုမမှတ်ပဲနဲ့ဖြည်းဖြည်းချင်းမှပဲခါကိုမှတ်ပါခင်ဗျဘာလို့လဲဆိုတော့တင်းရတာချက်ချင်းခါကိုမှတ်လိုက်မယ်ဆိုရင်တော့တင်းရရှိမှတရေတစီရပေါ်လာနိုင်လို့ပါခင်ဗျာဒီနည်းလမ်းကတော့တရေရုပ်ရှင်ကားတွေများအများပြားပါဝင်တာကိုပိတ်သိချေသတိထားမိမယ်ထင်ပါတယ်ခင်ဗျာဒါကြောင့်လေဒီနည်းလမ်းကတော့ဖြစ်နိုင်ခြင်းအနေငယ်တော့ရှိပါတယ်ခင်ဗျာနံပါတ်၁၄ကတော့တင်ဆိုင်ကုန်းမှမြေကြီးပဲဖြစ်ပါတယ်တင်ဆိုင်မြေကတကယ်ကိုကြည့်ပြီးတော့ထိုးဆန်းတဲ့အနေမျိုးရှိပါတယ်ဒါကြောင့်မိဘတွေကတော့အာသုဘကပြင်လာတဲ့အခါအိမ်ထဲကိုဝင်ခင်မှာတော့ခြေလက်ဆေးရမျိုးတွေပြုတ်လုလေရှိပါတယ်တင်ញိုင်းမိမှာတစီတရေတရားတော့ကန့်ကြီးပါလာနိုင်လို့ဖြစ်ပါတယ်တင်ရတော့တစီတရေကိုမြင်ကြည့်လဲဆိုရင်တော့တင်ញိုင်းမိနဲ့ဘလို့လောက်ရမလဲဆိုတော့ဥဟုတစ်ခုပေါ်မှာတိုင်းပြီးတင်ញိုင်းမျိုးမျက်ကိုမှပုံပြီးတော့တရှိများကိုလိုက်လံပြီးတော့ကြည့်ရှုနိုင်ပါတယ်နံပါတ်15ကတော့တချင်းစုခြင်းပဲဖြစ်ပါတယ်တချင်းစုတယ်ဆိုတာကတော့တစီတရေတွေကိုဖိတ်ခေါ်နိုင်ခွင့်ရှိတဲ့တချင်းမျိုးစုခြင်းပဲဖြစ်ပါတယ်ခင်ဗျတချို့လိုင်းပေါ်မှာနာမည်ကြီးနေတဲ့ Groomy Sun တွေဆိုတဲ့တခြင်းလိုမျိုးဖြစ်ပါတယ်။နံပါတ်16ကတော့တရေ6တဲ့နေရာဒီမှာပုံမြင်ပြောခြင်းပဲဖြစ်ပါတယ်။တရေ6တဲ့နေရာမှာပုံမြင်ပြောခြင်းကတော့အထူးသဖြင့်အိမ်ပြတ်တွေတင်းကြားတွေနေတိုးတဲ့ကစခန်းချတဲ့နေရာမျိုးဒီမှာပုံမြင်ပြောခြင်းကတော့တစီတရေတွေရောက်လာစေနိုင်ပါတယ်။တင်းရတော့ပုံမြင်နားထောင်နေစက်သိမ်းမှုခြင်းတွေထားလာပြီးဆိုရင်တော့တင်းရတာမှာတခုခုရှိနေရသေးကြပါခင်ဗျာ။โอเคကျွန်တော်လည်းအခုပိတ်တဲ့ကြီးကိုပုံမြင်ပြောနေတဲ့အခါမှာတော့ကြက်သိမ်းမှုကြီးနေတော့ထားလို့နေပါခင်ဗျာ။နောက်ဆုံးကတော့ကြောင်နဲ့အတူတူပုံနိုင်ကစားခြင်းဖြစ်ပါလေခင်ဗျာ။ကြောင်နဲ့တွေကတော့မကောင်းဆိုးဝါးတွေနဲ့ဆက်နယ်မှုရှိတဲ့တရားတွေလို့လူတွေကယုံကြည်ကြပါလေခင်ဗျာ။ဒါကြောင့်ညချင်းမှာသူတို့နဲ့အတူတူပဲပုံနိုင်ကစားတာမကောင်းဆိုးဝါးတွေကိုလာရဖို့ဆွဲဆောင်တာမျိုးဖြစ်စေတယ်လို့လူတွေကပြောကြပါလေခင်ဗျာ။နံပါတ်၈ချက်ကတော့
ကလောပင်နယ်ကိုမိရှို့ခြင်းပဲဖြစ်ပါတယ်။တင်ရတော့တောအုပ်ထဲကိုသွားပြီးကလောပင်နယ်ကိုမိရှို့မယ်ဆိုရင်တော့တပတ်ကြီးတွေကိုဖိတ်ခေါ်နေရတဲ့အတူတူပါပဲတဲ့ခင်ဗျာ။ဒါပေမဲ့တိတ်တဆိတ်မိရှို့ရမှာဖြစ်ပါတယ်။တပတ်ကြီးတွေကစားလောက်နေတဲ့အတွက်ကလောပင်နယ်ရဲ့နံကိုရတဲ့အခါအစားစားတွေကိုတော့ပြေးလာကြလိမ့်မယ်ဖြစ်ပါတယ်ခင်ဗျာ။နံပါတ်19ကတော့အမောင်ထဲမှာဓာတ်ပုံမြိုက်ခြင်းပဲဖြစ်ပါတယ်။ဒါတော့လွယ်ပါတယ်။မှောင်ပြီးတော့တဆေ6တဲ့ဆိုရဲနေရာဒီမှာဓာတ်ပုံသွားရိုက်ဖို့ပါပဲ။ဒါပေမဲ့ဓာတ်မေးထိုးထားဖို့တော့မေးပါတယ်။ရိုက်ပြီးရင်တော့ဓာတ်ပုံထဲမှာထိုးစမ်းမှုတွေကိုရှာကြည့်ပါ။ပုံမှန်အဖြစ်ဆိုရင်တော့တဆေတွေဟာအဖြူရောင်လုံးလုံးလို့အဖြူရောင်မိကုံးမှုတွေမျိုးနဲ့ဓာတ်ပုံထဲမှာပါနေတတ်ပါတယ်။ဒါလည်းဇလန်းတွေများမှာခဏခဏတွေ့မြင်ရတဲ့ပုံစံမျိုးနဲ့ဆင်တူပါလေခင်ဗျာ။ဒါကြောင့်ဒါကတော့ဖြစ်နိုင်ကြီးအနည်းငယ်တော့ရှိပါတယ်။မယုံဘူးဆိုရင်တော့ညဘက်မှာသွားပြီးတရေချောက်တဲ့နေရာမှာတော့ကင်မရာကောင်းကောင်းအောင်ကန်ပြီးတော့ဓာတ်ပုံလေးလိုက်ရိုက်ကြည့်ကြပါခင်ဗျာ။နံပါတ်20ကတော့ဖျောင်းနိုင်မယ်ဖြစ်ပါတယ်။ဒီနှင်းကလွယ်ပေမဲ့လည်းအန်နေတော့အရင်များပါတယ်။ဘာကြောင့်လဲဆိုတော့မကောင်းဆိုးဝါးတွေရဲ့ဖခင်ကြီးလူစီပါကိုခေါ်မှာတော့ဖြစ်ပါတယ်။မြေလူနဲ့ကျဲပုံဆွဲပြီးတော့အလေတက်တက်မှာဖျောင်းတိုင်ကိုစိုက်ထားပါ။အဲဒီနောက်မှာတော့ဖျောင်းတိုင်ပလင်မှာစားနေကိုပြုလိုက်ပါ။ပြီးတော့ဖျောင်းတိုင်ကိုမြည်ပါ။ဖျောင်းတိုင်ကိုအာယုံစိုက်ပြီးတော့လူစီဗာမိုင်းလောလို့ဇက်တိုင်ယူစုလိုက်ပါ။အမောင်တရားရဲ့တမန်တော်ဖြစ်တဲ့အတောင်မောင်ပါတဲ့တတော်ကြီးတွေရဲ့အရေးကိုတွေ့ရရင်တော့သူ့ကိုရစ်ဆူနေတာရမ်းလိုက်လို့ရပါခင်ဗျ။အဲဒီနောက်မှာတော့ဘာကိုဆက်ဖြစ်မလဲဆိုတာတော့ကွန်ကိုပဲစမ်းသပ်ပြီးတော့လေ့လာကြပါခင်ဗျာဟုတ်ကဲ့ကျွန်တော်ခုတက်ဆက်ပြီးတဲ့ချက်20ရတော့တစီတရေတွေကိုတွေ့ကျင်နေဆိုတဲ့သူတွေအတွက်ရည်ရွယ်ပြီးတော့တက်ဆက်ပြီးတာဖြစ်ပါတယ်ခင်ဗျာဒီချက်20ကတကယ်ပဲဖြစ်နိုင်လဲအဖြစ်နိုင်လို့ဆိုတော့ကျွန်တော်လည်းသိချာတာမသိပါဘူးခင်ဗျာဘာလို့လဲဆိုတော့ကျွန်တော်လည်းမတန်းတက်ကြည့်ဘူးလို့ဖြစ်ပါတယ်ခင်ဗျာပိတ်သက်ကြီးလည်းတတ်သိရှိရဆိုရင်တော့စမ်းသပ်ကြည့်ကြပါခင်ဗျာဟုတ်ကဲ့ဒီချက်20ကိုတင်ပြပြီးတဲ့သူကိုလည်းကျွန်တော်ကခရက်ဒစ်ပေးပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ